ဟောဟိုမှာနောက်မှာယထာလာနေပြီတွေ့ကြလားမသိနော်ဟိုမှာလာနေပြီကိုဘေးနာဖြတ်သွားမှာဆိုတော့ရင်တော့နည်းနည်းတုံနေတယ်ဟောလာအေးလေးလေးရောက်ကောင်းလိုက်တာဘီနာကနေဖြတ်ပြီးတော့လေရင်တလက်နဲ့ဟန်နွိုင်းရဲ့ဒီဥကွာတာမှာရှိတာပေါ့ဒီ train street ကဟိုဘာမှတော့သူကြကြမဟုတ်ပါဘူးသူယထာဖြတ်သွားတာကိုဒီဘီနာက coffee ဆိုင်လေးတွေမှာထိုင်ပြီးတော့မှကြည့်တဲ့ coffee တောင်းရင်းကြည့်တဲ့နေရာလေးပေါ့နော်တိတ်ပြီးတော့လည်းတိတ်ချားရင်းမရှိဘူးတကူကတော့ဒီဘေးနားမှာယထာကိုဖြတ်သွားတာကိုကြည့်တဲ့အချိန်မှာတော့နည်းနည်းဖြတ်သွားတဲ့အချိန်မှာရင်လေးတစ်လက်တော့ဖြစ်တာပေါ့နော်မလောက်ပါဘူး